မြန်မာနိုင်ငံကတနှစ်ကိုစံတန်းချိန်တန်းကျော်ပြည်ပကိုတင်ပို့နိုင်မှာစဘာစည်းက14သိန်းဖြစ်မှာမို့ဒီနှစ်မှာလဲတန်းချိန်တန်းကျော်ပို့ဖို့စံစဘာအသင်းချုပ်ကအမှန်ထားပါတယ်။တောင်သူတွေတွက်ချေကြိုက်ဖို့ထုတ်လုပ်မှုပမာဏနဲ့ဈေးကွက်ဘလို့နှိုင်းရှင်ရမှာလဲ။တနိုင်ငံလုံးတနှစ်စာစံထုတ်လုပ်မှုကတန်းချိန်12သန်းကနေ13သန်းလောက်ရှိနေရကြအောင်ပြည်တွင်းမှာစံစဘာပူရှံနေတယ်လို့ဦးရဲမြောင်ကဆိုပါတယ်။စံစဘာတင်ပို့တဲ့ချိန်ကတော့ပုံမှန်သွားနေပါတယ်။ဒါပေမဲ့ငွေတို့အနေနဲ့တော့အားရချင်တဲ့မှုတိတ်မရှိသေးဘူးပေါ့နော်။ဒီထက်ပိုပြီးတော့လုပ်ဖို့အတွက်ကိုကြိုးစားအောင်။အခုလည်းဆိုဆန်လည်းများများခုနပြောသလိုပဲများများကုန်သွယ်နိုင်မှတောင်းသူတွေကြိုးရှိပါအောင်။အခုဒါနေဆက်ကရောပုံမှန်ရောတင်ပို့မှုတွေများလာတဲ့အခါမှာဒါခုနစံစဘာစည်းလုံးတွေလည်းကောင်းလာတော့ဖြစ်အောင်။အဲ့တော့စံတင်ပို့မှုကတော့ဆက်ပြီးတော့ငွေတို့ကြိုးစားပြီးတော့တိုးမြင့်လုပ်နိုင်စေအောင်ဆောင်ရွက်အောင်။ဒါပေမဲ့စံတွေတိတ်များနေပြီးပြပကိုထုတ်မရောက်နိုင်ရင်စဘာစည်းတွက်ချေမကိုက်နိုင်ဘူးလို့ပြောပြပါဗျ။ဒေသတွင်ဆန်အများဆုံးတင်ပို့တဲ့အိန္ဒိယနိုင်ငံတွေနဲ့ရှင်ပြီးပြပပို့ဖို့ရှင်ပြန်ရမှာမို့မကြခင် AFDA နဲ့ AEC လွတ်လပ်စွာကုန်သွယ်မှုစုံတွေကိုမြန်မာပြည်ဝင်ရောက်တဲ့အခါပြင်ဆင်ထားဖို့လိုရာတွေကိုဂျွန်3ရက်နေ့ကဆမ်မစ်ဘတ်ဗျူဟိုတယ်မှာနှစ်ရက်ကြာဆွေးနွေးခဲ့ပါဗျ။မြန်မာစံစဘာဖွံ့ဖြိုးရေးအတွက်အထောက်အကူဖြစ်မဲ့နည်းလမ်းတွေကိုရှာဖွေတဲ့မြန်မာ Tech Talk Seminar 2014မှာလေယာသုံးစက်မှုပစ္စည်းတွေထုတ်လုပ်တဲ့ကုမ္ပဏီ၅ခုကလည်းနည်းပညာနဲ့ထုတ်ကုန်တွေအသုံးပြုပုံကိုရှင်းလင်းခဲ့ပါတယ်။ဒီဆမ်မနာပေါ်တော့စာနဲ့ဖတ်ပြီးတော့သူရဲ့နည်းပညာအကြောင်းပြောမယ်။သူရဲ့ပစ္စည်းအကြောင်းပြောမယ်ပေါ့။သူရဲ့နည်းပညာပြီးသူရဲ့ products တွေအကြောင်းပြောမယ်။အစွန်းနေပဲသူတို့ဘယ်လိုလေးမယ်။သူတို့ဘာလို့ဖြစ်ချင်လဲဘာလို့ဘာတွေ့လဲ။ဒီနည်းပညာတစ်တည်းသူက research ပေးတာပေါ့။